မင်္ဂလာပါရှင်မော်လီဝုဒ်အနေနဲ့ဇလဗီရညချမှုဦးစီးဌာနကနေစက်တင်ဘာလ9ရက်ဒီကနေ့နေ့ခုနှစ်နာရီအချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်ကပ်လီပင်လေပင်နဲ့ပင်္ဂလာပင်လေတို့တွင်မုတ်တုံလျာအတင်းချမှာအကောင်နေပါမယ်ဒီကနေ့ညနေထိခမန်းချက်ကတော့မကွေးတိုင်းဒေသကြီးကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့တွင်နေရာကျကျစကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့မန္တလေ
ကျွန်တော်တို့ရဲ့ဒေသကိုကြည့်နိုင်ပါတယ်။ရှမ်းရယာနှုန်းဖြစ်ဖြစ်ပါတယ်။မြန်မာကံရံတရှောင်းနယ်ကမ်းလွန်ပင်လယ်ပြင်တွင်စကားတရံမုတ်တက်လေပြင်းများကြောက်ပြီးလိုင်းတင်ကြမှာလိုင်းကြည့်နိုင်ပါတယ်။မုတ်တက်လေပြင်းကြားစဉ်ရှေးပြင်းမြေပြင်လေဟာတနအိုင်လေမိုင်30မှ35မိုင်ထိတက်ခတ်နိုင်ပါတယ်။လိုင်းမြန်မာမြန်မာကံရံတရှောင်းနယ်ကမ်းလွန်ပင်လယ်ပြင်တွင်ခုနှစ်ပေမှ9ပေကန်ရှိ
ဒီကနေ့ညနေဒီခမန်းချက်ကတော့မိုးတစိမ့်နှစ်စိမ့်ထစ်ချုံရပါမယ်။ရှောင်းရံရုံပြဖြစ်ပါတယ်။မန္တလေးမြို့နယ်ညနေဒီခမန်းချက်ကတော့နေရာကွာကြားမိုးထစ်ချုံရပါမယ်။ရှောင်းရံရုံပြဖြစ်ပါတယ်ရှင်။